ြစ်မှာ ဆရာမကြီးဆရာမစာရေးဆရာဖြစ်တဲ့အချိန်ပေါ့အဲ့ဒီကာလကအာ1980 ပါဝင်ကျင်ဖြစ်လိမ့်မယ်ထင်တယ်ဆိုတော့အဲ့ဒီကာလမှာဖြစ်တဲ့ခါကြတော့စာပေလမ်းကိုဆရာမရှောက်တဲ့အချိန်မှာဟိုဘာတွေကိုဆရာမတတိထားပြီလာလဲဘယ်လိုရင်ဆိုင်ကျော်လွားခဲ့အဲ့ဒါလေးသိပြလေဆရာမကျမတို့ကခေတ်ဆိုးမှာစာရေးဆရာဖြစ်ရတဲ့လူတွေပေါ့အခုဒါကျမပြောပြီးတော့အဲ့ဒီအကြောင်းကိုပြောမှာပြောပါမှာဒါပေမဲ့တကယ်တမ်းကျတော့တော်တော်လေးကိုဟို48ရှစ်နှစ်နဲ့14ရက်တည်တည်ကျမတို့နေဆက်တော့တမိန်လေးတစ်ထည်ဆိုတာကျမကိုပထမဦးဆုံးဝိတ္ထုဖြစ်တယ်စာရေးဆရာဖြစ်စီခဲ့တဲ့ဝိတ္ထုလို့ကျမတို့ခုနပြောခဲ့ကြတယ်နော်အဲ့ဒီတမိန်လေးတစ်ထည်ကိုစာပေစီစီရေး1960လေးမှာကျမဖြတ်နိုင်ခဲ့လို့စာရေးဆရာဖြစ်ခဲ့ပြီမဲ့1960ကျမတို့လူလူရေးတော့ဟို 1980ပြီးတဲ့ချိန်မှာအဲ့ဒါကိုဝိတ္ထုတို့ပေါင်းချုပ်တယ်ကျွန်မထည့်ဖို့လုပ်တဲ့ချိန်မှာခွင့်မပြုတော့ဘူးကျွန်မကိုမမှန်ရရဆိုလို့ရှိရင်တော့မကြိုက်လို့ဟိုကလေးဖြုတ်လိုက်ပါဦးဒီကလေးဖြုတ်လိုက်ပါဦးကတော့အများကြီးပါပဲမမှန်ရရကျွန်မကိုခုံယုံဖွဲ့ပြီးတော့ဒါစာပေစီစီရေးပါဒီဖြတ်ခဲ့တောက်ခဲ့တာလေးတော့မမေ့နိုင်ဘူးကျွန်မဒါပထမဦးဆုံးဒီအင်တာဗျူးမှာကျွန်မပြောရတာဖြစ်လိမ့
pilot sit down chit down ဆိုတာ pilot sit down ဆိုတာတကယ်တော့မိထားစကားပါအဲ့ဒီစကားလေးရလीကျွန်မကမန်လေးကနေပြီးတော့အဲ့ဒီတော့ကျွန်မတို့အမြန်ရထားတွေတိတ်ခစ်စားနေတဲ့အချိန်ပေါ့ကျွန်မကမန်လေးကလीရန်ကုန်ကိုအမြန်ထားနဲ့ပြန်လာပြန်တော့ဒီယထားတွဲပေါ်မှာတွေ့တဲ့လူငယ်လေးတယောက်အကြောင်းပေါ့အဲ့ဒီလူငယ်လေးကမောင်ကိုဂုံကူးနေတဲ့လူငယ်လေးပေါ့အဲ့ဒီလူငယ်လေးနဲ့ကျွန်မနဲ့စကားပြောကြတာပေါ့စကားပြောကြတာအဲ့ဒီစကားပြောကြတာလေးကိုကျွန်မဝိတ္ထုပြန်ရေးတာဒီဝိတ္ထုနာမည်ပေးတော့ Pilot Sit Down ဆိုတာကကျွန်မစီးရတဲ့ညနေ 6:15 အမြန်ထားအဲ့ဒါကိုသူတို့က Pilot Sit Down လို့ခေါ်ကြတာပေါ့ခေါ်တော့အဲ့ဒီမှာဒီကောင်လေးရဲ့နာမည်ပေါ့ Sit Down ဆိုတာသူ့နာမည်အရင်မဟုတ်ပါဘူးဒါပေမဲ့ကျွန်မအဲ့ဒါကိုရသမစ်ဖြစ်အောင် Pilot Sit Down Sit Down ဆိုတဲ့နာမည်လေးနဲ့အဲ့ဒါကိုရေးလိုက်တာပြီးတော့မဟေတီမဂဇင်းရဲ့အထုထုတ်မဟေတီအထုထုတ်ပြန်ကိုကျွန်မပေးလိုက်တော့အဲ့ဒါလေးကိုသူတို့ကထည့်ထက်ပြီးတဲ့အချိန်မှာသူကစာအုပ်ရိုက်ပြီးမှတင်လိုက်တယ်။ဘာလို့စာအုပ်ရိုက်ပြီးမှတင်လိုက်တယ်ဆိုတဲ့အခါကျတော့သူတို့ကမဟေတီကအဲ့ဒီလူကကျွန်မတို့နဲ့ခင်မရင်းနီးပါတယ်ခင်မရင်းနီးတဲ့ဘုံမူစောမြက်ပေါ့ဘာဘာဦးစောမြက်ပေါ့ဘုံမူစောမြက်ကထုတ်တဲ့မဂ္ဂဇင်းဖြစ်တဲ့အတွက်သူတို့ကပိုင်တယ်ပေါ့တင်လိုက်တယ်။စာအုပ်ဖတ်တော့မယ်ဆိုတဲ့အချိန်ကျတော့မှသူတို့ကစီစီကြီးကလှမ်းပြောဒီစာဒီဝိတ္ထုကိုဆုပ်ပြန်ဒီဝိတ္ထုဆုတ်ပြရမယ်။ငွေမင်းတုတ်တာဒီဘာလေးကိုမဟုတ်ဘူး။တပုတ်လုံးကိုဆုတ်ပြရမယ်။ဆိုပြီးတော့အဲ့ဒီလိုလှမ်းပြီးတော့သူတို့ပြောတော့"ကျမလှမ်းပြောတယ်"သူကကျွန်တော်တို့တပုတ်လုံးဆုတ်ရမယ်တဲ့။ကျမဗာတက်တယ်။ကျမဗာတက်တယ်။ဒါပေမဲ့လို့မဂ္ဂဇင်းနေနဲ့လေအဲ့ဒီတော့ဒီမဂ္ဂဇင်းဝိတ္ထုရှိဆိုတော့အဲ့ဒါတစ်ခုလုံးကြီးကိုဆုတ်ရမယ်ဆိုတော့သူတို့လည်းနားရပေါ့နော်။ဘုံကြီးစောမြင့်ကိုယ်တိုင်စီစီကြီးကိုသွားပြောတဲ့အခါကျတော့လှမ်းပြောပါတယ်ကျမရသွားပြီတဲ့။ดาวสุบเสียไม่รู้หรอกเด้ดาวဖြတ်လို့ရတယ်ဒါပေမဲ့နောက်တစ်နေ့じゃจม้าကိုซีซีကြီးอ่ะတွေ့ခြင်းလို့ลาခဲ့ပါလို့လန့်ခေါ်လန့်ခေါ်တော့จม้าဘာကြောင့်တွေ့มาလဲပေါ့เนาะဒါပေမဲ့จม้าတို့อ่ะသူတို့ခေါ်ရင်ตั้วมาอูအဲ့တော့ซาบีซีซีကြီးอ่ะจม้าကိုခေါ်လဲဆိုဘာကြောင့်มาလဲဆိုจม้าตั้วသူရောက်တော့ซาบีซีซีကြီးမှုပေါ့ซาบีซีซีကြီးမှုရဲ့ညွှ जाय မှုပေါ့သူအခန်းမှာထိုင်มาဟုတ်เนี่ยဆိုပြောပြောကျွန်တော်တို့เนี่ยအဲ့ဒီวิถุเนี่ยปัดติดပြီးတော့တဲ့ပြောစရာလေးရှိလို့ပါပြောပါပေါ့ကျမကျွန်တော်တို့ကဒီလိုမပြောပါဘူးတဲ့အစည်းအဝေးနဲ့ပြောမှာပါဆရာမကြွပါဆိုပြီးတော့ကျမတခြားအခန်းကိုခေါ်သွားတဲ့ချိန်မှာအခန်းကိုဝင်လိုက်ချင်းပါဘာလို့ရေမသိအဲ့အခန်းတစ်ခန်းလုံးမှာမဆလာမြန်မာဆိုရှယ်လမ်းစဉ်ပါတီအလန့်နေအများကြီးစိုက်ထားတယ်ကျမကြည့်ပြီးတော့အောင်းဩသွားတယ်ဘာလို့တားလဲပေါ့နော်တို့ပြီးတော့ဆဘီစီစီမှုတွေအကုန်လုံးအဲ့မှာရှိတယ်ညွှန်ကြားမှုလည်းရှိတယ်ကျမတို့တရားခံတယောက်လို through ထိုင်ခိုင်းတယ်ထိတ်ပါကျမတို့ထိုင်ခိုင်းတယ်ပြီးတဲ့အခါကျတော့မှအဲ့ညွှန်ကြားမှုကနေမှကဲတဲ့ဖိုက်ရဆေတော့ချစ်တော့ဆိုတဲ့ဆ iamma နုနုအင်းဝါရှိတယ်အဲ့ဒီဝိထုကိုဘာကြောင့်ဖြုတ်တင်တယ်ဘာကြောင့်ဖြတ်တင်တယ်ဆိုတာကိုတယောက်ချင်းပြောပါဆိုတော့
စည်းစည်းရေးမှုတွေအကုန်လုံးကရှင်ကျမကိုအဲ့ဒီဝိထုကိုဆွဲချက်တင်တယ်လို့တယောက်ပြီးတယောက်ဆွဲချက်တင်တယ်အဲ့ဒီဝိထုကဘာကြောင့်ဘယ်လိုဖြုတ်ရပါလဲပေါ့ဘာကြောင့်မဖြုတ်တင်ပါလဲဘာကြောင့်ဖြုတ်တင်ပါလဲဆိုတာမျိုးတွေတယောက်ချင်းအဲ့လိုမျိုးသူတို့ကဆွဲချက်တင်ကြအဲ့တော့ကျမအောင်းအောင်းပြီးတော့ကြည့်အဲ့ဒီညွန်ကြားရေးမှုနဲ့အဲ့ဒီစည်းစည်းရေးမှုတွေပေါ့မေးပြီလीအဲ့ဒါသူတို့ကကျမကိုအဲ့ဒီတော့ကပြီးတဲ့ချိန်မှာအစည်းအဝေးပြီးဆုံးပါပြီလို့ချက်တယ်အော်ခဏလေးကျမနားမလဲတာလေးမေးပါရစေလို့ကျမဝိထုကိုဖြတ်တယ်ဆိုပြီးတော့ဖြန့်ချီဖို့ဖတ်ရှုရမသိဆိုပြီးပထမပိတ်တယ်လို့ကြားတယ်လို့နောက်အခုဖြန့်ချီခွင့်ရတယ်မေးဒီမဲ့ကစင်းကအပြင်မှာထွက်နေပါပြီဒါပေမဲ့ကျမကိုအခုခေါ်ပြီးတော့ဒီမှာတွေ့ပြီးတော့ဒီလိုလုပ်တာဟာဘာသဘောပါလဲကျမအဲ့ဒီကိစ္စကိုကျမလုံးဝနားမလဲပါဘူးကျမလုံးဝနားမလဲပါဘူးဆိုပြီးသူတို့ပြောတဲ့ခါကျညွန်ကြိုင်းမှာဒါကျွန်တော်တို့အစည်းအဝေးမှတ်တမ်းလေးလုတ်ထားခြင်းလို့ပါတဲ့ကျွန်တော်တို့ဆရာမကိုခေါ်ပြီးတော့ဒီလိုလေးတော့ပြောဖို့တင့်မယ်ထင်လို့ပါဆိုမှတ်မှတ်ရရကျွန်မအဲ့ဒါလေးဟုတ်ပါပြီဒီမြင်ကွေးနဲ့ဒီနေ့ကျွန်မကိုခုံယုံတင်တယ်လို့ခေါ်ပြီးတော့အဲ့ဒီလိုစစ်ဆေးခဲ့တယ်ဆိုတာကိုကျွန်မတသက်လုံးမှတ်ထားပါအဲ့လိုပြောပြီးတော့ပဲကျွန်မထွက်ခင်သူတို့အများတန်းပြောတာရှိတယ်ဆရာပြစီစီရေကျွန်မတို့ဘာလဲဆိုတော့ဟောဆရာမရေတဲ့မှန်တော့မှန်ပါတယ်ဒါပေမဲ့အဲ့ဒီအမှန်တွေကိုမရေးပါနဲ့ဆိုတဲ့စကားပေါ့နော်တော်တော်လေးခံရခဲ့တဲ့စကားပေါ့ပြီးတော့ကျွန်မတို့ရေးတဲ့ဟာတွေကိုလည်းသူတို့ကဘာလို့ထင်နေဆိုတော့တိုင်းပြည်ဆင်းရဲနေတာတွေမွဲနေတာငတ်နေတာတွေကိုဒါသူများတွေသိအောင်ဒါအများနိုင်ငံတကာသိလို့ရှိရင်ချက်စရာကောင်းတယ်ပေါ့အဲ့ဒါမျိုးတွေရေးနေတယ်လို့သူတို့ကထင်တာကျွန်မရေယူကြည့်ချက်ကလေးရတော့ကျွန်မအများတန်းပြောပါတယ်ဒီစာရေးဆရာတယောက်ရဲ့တာဝန်ဟာပေါ့ကိုဖြတ်တန်းနေတဲ့ခစ်ကိုထင်ဟနိုင်မှအဲ့ဒီစာရေးဆရာတယောက်ရဲ့တာဝန်ကြီးတယ်လို့ကျမတော့ယုံကြည်ထားတဲ့အတွက်ကျမယုံကြည်ချက်ကလေးတိုင်းကျမရေးတာပါကျမဝိထုတော်တော်များများမှာစပီစီစီရအခေါ်မခံရတဲ့ဝိထုရလို့မရှိပါဘူးအဲ့ဒီမဆလာခစ်မှာဆိုစက်ယုံအလုယုံလို့တမားရီအကြောင်းဆိုဘယ်တော့မှရေးလို့မရလုံးဝရေးမရမစင်စားနဲ့ပါကျမကိုသူတို့တစ်နှစ်ကျော်နှစ်နှစ်နီးပါဘာအကြောင်းပြချက်မှမရှိဘဲနဲ့ပိတ်လိုက်တာပေါ့အဲ့ဒါတခုကျွန်မဖြစ်ခင် 1993 မှာဒီစာအုပ်တအုပ်ထုတ်တာရှင်ဒီဟိုမှာအမေရိကန်မှာထုတ်တာရေးတဲ့သူကအင်္ဂလိပ်အမျိုးသမီးကြီးပါသူကမြန်မာစာပါမောက်ခလန်ဒန်တက်တဲ့သူမှာမြန်မာစာလေးကျွမ်းကျင်ပါတယ်ဘာမှနာမည်ဒေါခင်ခင်ချောအင်္ဂလိပ်နာမည် NRL ဆရာမကြီးကသူကစာအုပ်ကလေးတော့သူကအင်္ဂလိပ်လိုပြန်ပြီးတော့ထုတ်တယ်အဲ့ဒါကဘာလဲဆိုတော့ငွေမင်းတုတ်တယ်ဆုတ်ဖြဲတယ်ဆိုတော့ကျမတို့ဗမာခေါင်းစဉ်နဲ့ဒီအဆုတ်ခံရတယ်ပေါ့နော်အဖျဲခံရတဲ့ဗမာပြည်ကဝိထုကိုဖို့ပေါ့အဲ့ဒီဝိထုကိုဖို့ဆိုင်ဆရာ9ယောက်ကဝိထုကိုဖို့ကျမပါဝင်ပေါ့အဲ့ဒီကိုဖို့ကသူကအင်္ဂလိပ်လိုပြန်ပြီးတော့အဲ့ဒါကိုသူကထုတ်တယ်ရှင်အမေရိကမှာအဲ့ဒါလေးကိုဖြန့်တော့ဖြန့်ချီတဲ့ခန္ဓာလေးမှာဒီစာအုပ်ကလေးတွေကပါတဲ့ဝိထုကိုဖို့ကိုပေါ့ဒီအခန္ဓာတက်လာတဲ့စာရေးဆရာကြီးတွေပေါ့အဲ့ဒီစာရေးဆရာကြီးကအလှဲ့ကြပေါ့ဘယ်သူပဲဝိထုကြမယ်လို့တော့မသိဘူးပေါ့ဒီဝိထုလေးတွေဖတ်ပေးကြပါဆိုဗမာပြည်ကဒီဝိထုလေးတွေဆိုပြီးတယောက်ပြီးတယောက်တက်ဖတ်သွားကြတာပေါ့ BBC ကပြန်လွှင့်လို့ဒါကျွန်မတို့ကလည်းသိရတာပါအဲ့ဒီအခမ်းအနားလို့အဲ့ဒီမှာအဲ့ဒီအခမ်းအနားတက်နေတဲ့ဟိုအလက်ဇန္ဒရာအက်ဒစ်ပေါ့နော်ဒေါ်ဆက်စုကြည်ရဲ့ဒါပေါ့နော်ဟိုအလက်ဇန္ဒရာလေးကအဲ့မှာသူကပွဲတက်နေတက်နေတော့မမျော်လင့်မဲ့ကျွန်မဝိထုကိုဖတ်ဖို့အလှည့်ကြတဲ့သူကအလက်ဇန္ဒရာပေါ့အဲ့တော့ तू ကအဲ့ဒီဝိထုလေးကိုတက်ပြီးတော့ तू ကဖတ်ပါတယ်မဖတ်ခင် तू ကမဖတ်ခင်မှာ तू ကပြောလိုက်တာပြောလိုက်တာက तू ကဒူးတဲ့ဗမာပြည်ကိုပေါ့ပြီးခဲ့တဲ့နှစ်တုန်းကသူ့အမေစီသွားပြီးတော့လဲပါလေတဲ့အဲဒီတော့တော်စုကခြေချုပ်ကျနေတဲ့အချိန်ပေါ့သွားပြီးတော့ तू လဲပါလေတဲ့ तू မသွားခင်မှာသူ့ဆရာဒီအမေရိကကသူမြန်မာစာသင်ပေးတဲ့ဆရာဆရာဦးစောထွန်းပါသူကဆရာဦးစောထွန်းကိုမေးတာပေါ့သူဗမာပြည်ရောက်ရင်ပေါ့ဗမာစာအုပ်တွေဘယ်စာအုပ်တွေကိုသူဖတ်ရမလဲလို့ပြောတော့ဆရာဦးစောထွန်းကသူ့ကိုပြောလိုက်ပါတယ်တဲ့ဟိုရောက်လို့ရှိရင်မင်းနုနုအင်ဝါရဲ့ဝိထုလေးတွေကိုဖတ်ကြည့်ပါလို့ဆရာပြောလိုက်ပါတယ်အဲ့ဒါနဲ့သူကကျွန်တော်ဒီဗမာပြည်ရောက်တဲ့အချိန်မှာမင်းနုအင်ဝါဝိထုလေးတွေကိုဖတ်ချင်တယ်လို့အမေကိုပြောတဲ့အတွက်အမေကအဆောင်တွေကိုညနေရောဝိထုတွေအကုန်လုံးလိုက်ပြီးတော့ရှာပြီးတော့ယူခဲ့ပေးပါလို့ပြောတဲ့အတွက်အဆောင်တွေကရှာပေးခဲ့လို့အမေနဲ့ကျွန်တော်ဖတ်ခဲ့ပါတယ်တဲ့
ဖတ်ပြီးတဲ့အချိန်မှာကျွန်တော်အမေကမှတ်ချက်ချပါတယ်အလက်ဇန္ဒရာအဲ့ဒီမှတ်ချက်ကလေးကိုသူထည့်ပြောလိုက်တယ်ညွန့်ညွန့်အင်းဝါရဲ့ဝိတ္ထုတွေဟာမဆလာခစ်နဲ့နဝတခစ်ကပြည်သူတွေရဲ့လူတို့ရဲ့ဘဝကိုထင်ဟပ်နိုင်တယ်လို့ကျွန်တော်အမေကမှတ်ချက်ချပါတယ်အလက်ဇန္ဒရာအဲ့ဒီမှာသူကပြောလိုက်တယ်အဲ့ဒါကို BBC ကအလက်ဇန္ဒရာအတန်နဲ့သူတို့ဖွင့်တယ်ကျွန်မတောင်နားမထောင်လိုက်ရပါဘူးသူများတွေပြောတော့မှအဲ့ဒါလေးကိုပြန်နားထောင်ရတာပါအဲ့ဒါပြီးတဲ့အချိန်ကစပြီးတော့ရှင်ကျွန်မဝိထုတွေကိုဘာအကြောင်းပြချက်မှမရှိဘဲနဲ့အကုန်လုံးတောက်လျှောက်ပိတ်တာပြီးတော့အဲ့ဒီတုန်းကအဲ့ဒီကျွန်မစာအုပ်တွေကိုအဆောင်တွေကိုပြောလို့လိုက်ရှာနေပြီးတော့စာအုပ်တွေရှာပြရတဲ့အချိန်မှာနောက်မှကျွန်မတည်တာပါကျွန်မတို့အင်းဝမှာကျွန်မအမေအဖေကျမအဖိုးအဖွားပေါ့အမျိုးတွေအကုန်လုံးကိုထောက်လိုက်ရအဲ့ဒီတော့လာပြီးပါအိမ်နေတယ်အမျိုးတွေအိမ်ကျမအိမ်နေမဟုတ်ပါဘူးဒီကဗျာဆရာကြီးဘဘဥကူလေးအင်းဝကုံကြီးသူတို့ကသွားမေးတဲ့ခါကျတော့ဘဘဥကူလေးအင်းဝကုံကြီးရရှင်သူခမရာထင်းရှားတာသူကဟာလူလူကြီးတော့စာပေစုရတော့မယ်ထင်တယ်ဒါကြောင့်ထောက်လိုက်လိုက်တာထင်တယ်လို့သူကထင်သေးတယ်ရှင်အဲ့ဒီတော့တကယ်တမ်းကျတော့အဲ့ဒီစာအုပ်ရှက်လိုက်ရှာမှုနဲ့ထောင်လိုက်ရမေးတာပါအဲ့ဒါနောက်ကြမှာကျမအမေတွေကကြောက်ကြောက်လန့်လန့်နဲ့ကျမတို့ပြန်ပြောပြအဲ့ဒီကစားပြီးတော့တနစ်ကြော်ကြော်ပေါ့ဘာအကြောင်းပြချက်မှမရှိဘဲနဲ့သူတို့ပိတ်ခဲ့တော့ပါဒီကျွန်တော်တို့နိုင်ငံမှာဟိုတမိုင်းတစ်ချောက်ပေါ့နော်အကြီးမားဆုံးအလှည့်အပြောင်းကြီးလို့ပြောလို့ရတယ်ဒီဟိုတပါတီအာဏာရှင်စနစ်အောက်ကနေပြီးတော့ဟိုပြည်သူလူထုကရုန်းကန်တဲ့ဟိုဒီပွဲပေါ့နော်တနည်းအားဖြင့်ဆိုရင်လူလူအေးတော်ပုံပေါ့1988အေးတော်ပုံကြီးပေါ့ဟိုကျွန်တော်တို့မှတ်မိနေတာကလေဆိုလူလူအေးတော်ပုံမှာဟိုတက်ဦးကနေပြီးတော့ရက်တာဆိုင်းဆရာတွေကယာနှုံးပြီပဲလို့တော့ပြောလို့ရတယ်ပေါ့နော်ဒါကျွန်တော်တို့လေးသားတဲ့ဆရာကြီးမင်းသူဝန်တို့ကအစနော်အများကြီးကျွန်တော်တို့တွေ့ခဲ့ရတယ်အဲ့တော့လေအဲ့ဒီအချိန်အဲ့ဒီကာလတုန်းကဆရာမကလည်းလူလူဘက်ကနေပြီးတော့ဆရာမတို့ကငကိုရီကလူလူဘဝကိုထင်ခတ်တဲ့စာပေတွေရေးတဲ့သူတွေဆိုတော့လေဒီအဲ့ရေတော်ဘုံကြီးထဲမှာလဲဆရာမတို့ဘယ်ပုံပဲနီးပါဝင်လာခဲ့ကြအဲ့ဒါလေးသိပြရတယ်ခင်ဗျာ1988အဲ့ဒီဒီကျမတို့ရေခင်းကြီးပေါ့ရေတော်ဘုံကြီးစပောက်ခွဲတော့မဲ့ချိန်ပေါ့အဲ့ဒီအချိန်လေးမှာကျမကရန်ကုန်ကနေပြီးတော့ကျမမန်းလေးရောက်သွားတယ်မန်းလေးဆိုတာကျမအိမ်ကိုအင်းဝါကိုအလေပြန်တာအလေပြန်တော့1988အဲ့ဒီ88လား88နေ့ကတိုက်တိုက်ဆိုင်ဆိုင်မန်းလေးတက်သူကကျမတို့တဲ့အများကြီးတဘာဝကြီးပါဘူး။ចောင်းသားកောင်းဆောင်တက်ကတူမောင်စောလွင်ဆရာဦးစောလွင်ကသူအက်ဆီဒင့်နဲ့ဆုံးတာရက်လေတဲ့နေ့ဟိုပောက်ကွဲတော့မဲ့ဆဲဆဲအခြေအနေတွေဖြစ်နေကြပြီဆိုတာတော့သိတယ်လေ။ဒါပေမဲ့ကျမရန်ကုန်မပြန်နိုင်ဘူး။အဲ့ဒီရက်လေလေးကိုကျမစောင့်ပြီးတော့နေလိုက်တာ။နေလိုက်တဲ့ချိန်မှာ၈ရက်ပြီးတော့9ရက်ကြာတော့ကျမကအင်းဝဆိုတော့ညနေခင်း9ရက်ညနေခင်းမှာစကိုင်းကနာမည်ကျော်ပြစ်တတ်တဲ့ကျမတို့ရဲစခန်းရှိမှာလေစခန်းကလူတွေအများကြီးပြစ်တတ်တဲ့တနက်တန်းလေကျမတို့ဒီဘက်ကအင်းဝအတိုင်းသားကြားနေလားအဲ့ဒီနေ့ကစပြီးနောက်တနေ့ပေါ့ဆယ်ရက်နေ့ပေါ့အင်းဝကဆရာကြီးဦးချီအောင်ပေါ့ကဗျာဆရာကြီးဦးချီအောင်ဘဘဦးကိုလေးအင်းဝကုံကြီးပေါ့ဘဘဦးချီအောင်သူတို့နှစ်ယောက်နဲ့ကျမတို့သူကြီးသုံးယောက်ပေါ့ကျမခင်မုန်းရဲ့အဲ့ဒီတော့ကျမတို့လေးယောက်ပေါ့မန်လေးကဆရာကြီးဆရာကြီးကနောက်နေ့ကျလိုက်လာပြီကဲတို့လဲဒီပွဲတွေကိုပါမဖြစ်မင်းသွားကြစို့ဆိုပြီးတော့အင်းဝါနေကျမတို့သူကြီးတွေရဲ့လာခေါ်တဲ့ဇာကြီးဆရာကြီးတွေကျမတို့သွားပြီးတော့အထက်ပါမှာနိုင်ငံဇာကြီးဆရာများအသင်းဆိုပြီးတော့ဒီစထွက်ကြတော့မယ်ဆိုပြီးတော့အဲ့ဒီမှာတိုင်ပင်ကြပါလို့လူလူတိုက်ပါပါလေတော်တော်မှရှိပါသေးတယ်ကျမပြန်မှတ်မိပါသေးတော့ကျမတို့ဇာကြီးဆရာကြီးချီတက်လာကြတဲ့အချိန်မှာလမ်းမီဝေးရာကအဲလူလူကပေါ့မိုက်ခရိုဖုန်းတွေနဲ့တန်ချက်ဆက်တွေနဲ့អော်ကြတာပေါ့ဆိုင်ဆရာတွေခြိတက်လာကြပါပြီပေါ့ဆရာတို့ဆရာမတို့ခင်ဗျားပေါ့အခုဆိုရင်ကျွန်တော်တို့ကစစ်အာဏာရှင်ကိုလူလူအားနဲ့ဖြုတ်ချလိုက်နိုင်ပါပြီပေါ့အဲ့ဒီတော့ဆရာတို့ဆရာမတို့လည်းလွတ်လွတ်လပ်လပ်နဲ့ဘာစာရေးရေးမယ်ဆိုတာစဉ်းစားထားကြပါခင်ဗျားဆိုပြီးတော့អော်တဲ့ခါကျတော့ခြိနဲ့ပြီးတော့ကျွန်မအဲ့တော့စဉ်းစားလိုက်ပြီဟုတ်တာပေါ့ငါတို့ဘာစာရေးများနောင်ဆိုရင်ရေးရရင်ကောင်းမလို့ပေါ့အရင်တုန်းကကိုရေးချင်ခဲ့တဲ့ကိုပြည်သူလူလူပြောရွှင်တာကျင့်တတ်တာချမ်းသာတာအဲ့ဒါမျိုးတွေကိုမြန်ရေးရတော့မှလားဆိုတာမျိုးဖြတ်ကနေစဉ်းစားမိလိုက်တယ်အဲ့တော့အဲ့ဒီချီတက်တဲ့အချိန်ကစပြီးတော့ကျွန်တော်
မြန်မာနိုင်ငံထပ်ပါပါနိုင်ငံဆိုင်ဆရာတင်းနေတယ်ဘာတွေလုပ်တယ်ဆိုတော့ဒီတရားပွဲတွေပေါ့နော်ဟောပြောပွဲဆိုတာလေတရားပွဲတွေပေါ့တရားပွဲတွေကိုအထက်ပါပါနိုင်ငံတနိုင်ငံလုံးပေါ့အဲ့ဒီကိုလှည့်ပြီးတော့ခေါ်ခဲ့အဲ့ဒီတော့ဟိုပါကဗျာဆရာကိုနီမောင်ပေါ့ဟိုကွယ်လွန်သွားပြီလေကဗျာဆရာကိုနီမောင်ကတောင်ယုံဘေးကအိတ်တိမ်ကိုသွားတဲ့ပြီးတော့ရှင်သွားကလထိုင်လေးတစ်ခုသွားရှင်ယူပြီးတော့ဒီ84လမ်းမအလေခေါင်းမှာပြောကလထိုင်ကိုချပြီးတော့မှအဲ့ဒီပုံတက်တယ်ကျမအဲ့ဒီပုံတက်ပြီးတော့ဟောတယ်အဲ့ဒီမှာဟိုမာမိုက်ခရိုဖုန်းပါအတန်းချက်ဆက်ပါလဲမပေါ့အဲ့ပုံတက်တဲ့ချိန်မှာကျမစထွက်လာတဲ့စကားလုံးကမဆာလာပါတီဆိုတာအမှန်တရားကိုမကြိုက်ဘူးတဲ့ရှင်ဆိုတော့ကျမမှတ်မိတယ်ပါဇက်ကအဲ့ဒါကိုထွက်လာကျမတို့ဆိုင်ဆရာကြီးကအမှန်တရားဘက်ကလိုက်ပြီးတော့ရေးတော့အမှန်တရားကိုပါတီကမကြိုက်ဘူးတဲ့ရှင်ဆိုပြအဲ့ဒီဟာအဲ့ဒီစကားလုံးလေးကစထွက်လာပြီးတော့မှကိုမချိနဲ့ချက်တယ်ပေါ့အဲ့တော့အဲ့ဒီလူဟိုဆိုင်ဆရာကြီးကစတယ်ဆိုတော့အဲ့ကျမလူတွေကဝိုင်းလာကြပြီးတော့ဒါလက်ခုပ်တီးကြပေါ့ပြီးတော့ကျမပြီးတော့အဲ့ဒီကလထိုင်းစင်မြင့်ကိုတက်တာကလူရှင်တော်ကိုချစ်ဆရာကိုချစ်ဆရာတက်ပြီးတော့ဟုတ်လားအဲ့ဒီကစပြီးတော့ဟောပြောပွဲကြီးဖြစ်သွားကြတာပေါ့ဖြစ်သွားတော့ဟိုအထက်ပါမပြီးတဏ္ဍတလျာပေါ်ကျွန်မဒီမြင်းချံဘိုးကုတ်အဲ့တော့မြို့တွေအကုန်လုံးအဲ့လိုက်ပြီးတော့ကျွန်မတို့အာနာမသိမ့်မချင်းပေါ့လိုက်ပြီးတော့မှကျွန်မတို့ခေါ်တာပေါ့ခေါ်ပြီးတော့အာနာသိမ့်ပြီဆိုတဲ့အချိန်ကြတော့မှအဲ့ရက်သွားတယ်ရက်ပြီးတော့ကျွန်မတို့အဲ့မှာအဲအင်းဝမှာကျွန်မခဏနေသေးတယ်အင်းဝမှာနေပြီးတော့မှအာရန်ကုန်ကိုပြန်လာတာပေါ့အင်းဝကနေပြီးတော့ရန်ကုန်ကိုကျွန်မတို့ပြန်ရတဲ့ပြန်ရတဲ့အချိန်လေးနဲ့ဟိုအဖြစ်ပြက်ကလေးကလည်းတကယ်စွန်စားကန်းတမရပါအဲ့ဒီတော့ကျွန်မတို့ဟိုလိုက်ဖမ်းပြီလေသူတို့ဒီတရားဟောတဲ့ဇာတိဆရာတွေမှတမရအကုန်လိုက်ဖမ်းဖမ်းတဲ့ခါကျတော့အကုန်လုံးဟိုရှောင်းနေကြတာပေါ့ကျွန်မတို့လူလူတော်တော်မှပြောတယ်ရှင်တော်တော်ကရှောက်ပြေးမနေကြနဲ့တဲ့အရင်ကိုကတ်ရှောင်းရတယ်တဲ့တော်တော်ကအဲ့လိုပြောပြီးတော့ဒီဟိုမန်လေးမြို့ထဲမှာပဲနေခိုင်းတာနေခိုင်းတော့စပိန်လေးတစ်စင်းနဲ့အဲ့လိုပဲရှောက်သွားရင်လည်းအဲ့ဒီကျမတို့မိတ်ဆွေကြီးပါပဲဟာခွဲလွန်ပါပြီဒီလာမင်းတရားကိုမြတ်မိုင်းကိုမြတ်မိုင်းနဲ့ပန္ဒာထီထီမြင့်တို့အိမ်ပေါ့သူတို့ရဲ့လူမနေတဲ့အိမ်လေးမှာအညဆိုအဲ့ဒီမှာသွားအိမ်ရတယ်ဒီတရုတ်တန်းစီတွေကအဲ့လိုတီရှပ်ကလေးတွေပေါ့အဲ့ဒါလေးတွေဝယ်ဝတ်ပြီးတော့ပေါ့ဘာလို့လဲဆိုတော့ရန်ကုန်ပြန်ဖို့အတွက်ကဒီမိသားတက်ဖို့ကိုမိသားတက်တဲ့နေရာမှာလည်းတောက်လျှောက်အဲ့လိုကဖမ်းတာဖမ်းတော့အဲ့ဒီလိုနီးနေပေါ့ကျမရန်ကုန်ပြန်တဲ့နေ့မှာစကိုင်းကားဒရာကြီးကိတ်ကိုဖြတ်ပြီးတော့မန်လေးသွားတဲ့အချိန်မှာအဲ့ဒီကျမတို့စကိုင်းဒရာထိတ်မှာအเจ้าမဲ့အဲ့ဒီလိုကဒီဗတ်စကားတွေပေါ်လူတွေကိုဆင်းပြီးတော့ဖောင်းကိုခုန်ခိုင်းတယ်ဘာအเจ้าမဲ့ဖောင်းကိုခုန်ခိုင်းဒီပြီးတော့မှဒရာကြီးထိတ်သွားပြီးတော့မှဗတ်စကားပေါ်ပြန်တက်တရာကြီးမြောက်ခင်ဆင်းပြီးတော့ဖောင်းကုန်ခုံဆိုတဲ့အချိန်မှာကျမမန်းလေးကိုလိုက်ပါအဲ့ဒီညမှာအမြန်ထားနဲ့ရန်ကုန်ပြန်ပါဆိုတော့အဲ့ဒီနားလေးမှာကျမတို့ရက်နေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာအဲ့နာစောင့်နေတဲ့စစ်သားတယောက်ကသူကျမကိုမန်းလေးမှာတရားဟောတာသူမှတ်မိသွားတယ်နဲ့သူလည်းအဲ့ဒါဘာမပြောညာမပြောနဲ့ကျမရှေ့အလာပြီးတော့ချိန်လိုက်တာတင်းနဲ့ကိုတင်းနဲ့ကိုကြောက်ကြတဲ့ဆိုသူတစ်ခါလေမောင်းလေတင်ပြီးတော့မှချိန်လိုက်တာဒါပေမဲ့သူတို့တင်းနဲ့ကတော်တော်နဲ့နဲ့တော့စုပ်တယ်စုပ်တော့ရုတ်တရက်တော့ तू อ่ะမပြစ်သေးဘူးပေါ့လေဒါပေမဲ့ပြစ်လိုက်ရင်လဲကိုကခံရမှာပေါ့ပြီးတော့မှ तू อ่ะမူးနေတယ်အရက်ကလည်းမူးနေသူကျမကိုလည်းညှိုးထိုးပြီးတော့ဒီမာကြီးကိုတိတယ်တဲ့မန်းလေးမျိုးပေါ်မှာတရားခေါ်တာတိတယ်ငါပြစ်လိုက်လို့ရတယ်သူဘေးနာကစစ်သားတယောက်လည်းရှိတယ်အဲ့လိုပြောတဲ့ချိန်မှာကျမဒေါသထွက်တာပေါ့နော်စိတ်ကလည်းတော်တော်တူသွားတာပေါ့ဒါပေမဲ့ကိုကဟာမပြက်ပဲကျမနေလိုက်တော့အဲ့ဒီဘေးနာတယောက်ကဆွဲခေါ်သွားအော်တကယ်တမ်းကျတော့အဲ့ဒီအချိန်မှာပေါ့ကျမတို့ကတကယ်မင်းမဲ့တိုင်းပြည်လိုဖြစ်နေတယ်အဲ့ဒီတော့ကတော်တော်မာကပြောခဲ့ပြီဒီစစ်အာဏာသိမ်းတော့မယ်ဆိုပြီးတော့ဗီဒီယိုကစစ်ချီတချင်းနေလာတဲ့အချိန်မှာကျမတို့ကဘေးကနေပြီးတော့တော်တော်ဒါဘာတချင်းနေတော့ဘာဖြစ်တာတော့တော်တော်ပေါ့အဲ့လိုပြောတဲ့အချိန်မှာတော်တော်ကဤခွဲတဲ့တို့တွေကတော့ထင်တာတဲ့လူတို့အားနဲ့စစ်အာဏာရှင်ဆိုတာကိုဖြုတ်ချနိုင်ခဲ့တယ်တကယ်တမ်းကျတော့အာဏာရှင်ဆိုတာဘယ်တော့မှအရှင်းမထွက်ဘူးတော်တော်ပြောခဲ့တာအာဏာရှင်ဆိုတာဘယ်တော့မှအရှင်းမထွက်ဘူးဘာဖြစ်လို့လဲတော်တော်ပေါ့ကျမတို့
ကျွန်တော်တို့အခုနိုင်နေပြီပေါ့ကွာအခုဖြုတ်ချနိုင်ခဲ့ပြီတော့ဘာဖြစ်လို့လဲစစ်ချီတခြင်းနေလာနေပြီသမီးရဲ့ရေရှည်စစ်ရေရှည်စစ်တော်တော်မပစကပြောသွားတယ်မကြပါဘူးအဲ့ဒီစစ်ချီတခြင်းနေပြီးတဲ့နောက်တနေ့ပေါ့အဲ့ဒီမှာကျွန်တော်တို့အနာသိခံလိုက်ရတာပါဘာပဲပြောပြောဒီရှစ်လေးလုံးအရေးတော်ပုံမှာကိုတက်နိုင်တယ်လို့ကျွန်တော်ပါဝင်ခွင့်ရအောင်လဲဝင်သွားပါတယ်ကြီးလေးကျင့်တတ်ပါ